Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ပြီကျွန်တော်ဒီတစ်ခါမှာ Python code တွေ Python source code တွေကိုရေးသားတော့မှာဖြစ်တဲ့အတွက် Python ရဲ့ syntax semantics လေးနည်းနည်းမိတ်ဆက်ပေးမယ်ဟုတ်နော် Python မှာမဖြစ်မနေပြောရမယ် syntax ကဘာလဲဆိုရင် white space indentation တခြား language ကကူးပြောင်းလာတဲ့သူဖြစ်စေအခုမှ Python တခြား language တွေမလေ့လာဘူး Python ကနေစလေ့လာတဲ့သူဖြစ်စေဘူးသူရအနေနဲ့လည်းသိထားရမယ့်အချက်လေးရှိတယ်အဲ့ဒါဘာလဲဆိုရင်တခြား language တွေမှာ code block တွေအတွက်ဒါဆိုရင်ဒါ C code ရဲ့ C code ပေါ့နော် C language ရဲ့ code block ပုံစံဘာလို့သုံးလဲဆိုရင် code block ဆိုတာဒီမှာကြည့် if ဆိုရင် if ရဲ့ပုံစံ conditional code တွေဒါက beginner တွေ conditional မသိသေးရင်လည်းတိုင်းလေးပဲမှတ်ထားပေးပြီးရင်ရှေ့ရှောင်ရင်အကုန်နားလည်သွားလိမ့်မယ်နော်အဓိကလုံးရကျွန်တော်ပြောချင်တာ white space indentation ကိုသုံးတယ်ဆိုတာပြောချင်တာ Python ဒီဖတ်လို့လွယ်အောင် easy to read easy to write ဟုတ်နော်တခြား language တွေမှာ curly brace တွေ keywords တွေသုံးပေမဲ့ဒါကျွန်တော် C language တခုတည်းရဲ့နမူနာပြထားပြီးမှတခြား language ဆိုဒီလိုနေရာတွေမှာ start တွေ end တွေနဲ့သွားတတ်တယ် block တွေဆိုနော် start ဒီဘက်ကို end end ဆိုအကြီးတွေနဲ့သွားတတ်တယ်အဲ့လိုလေးတွေလည်းသွားတဲ့နေရာတွေရှိတယ် okay မနော်အဲ့ဒီဟာထားတော့ Python မှာတော့ကြည်လိုက်ဒီမှာလာ method definition ကိုတပုံစံနဲ့ပြင်မယ်ဒါက C style ဒါဒီ Python style ဘာကွာလဲဒီမှာကြည့်မယ် code block တခုပြတဲ့အတွက် Python ဒီ C ဒီ curly brace တွေသုံးပေမဲ့ Python ဒီသုံးလား C နဲ့တခြား language တွေဒီ curly brace ကိုသုံးပေမဲ့ Python ဒီမသုံးပါဘူးသုံးတယ် indentation ကိုသုံးတယ် indentation မှာလည်းကျွန်တော်ရှေ့မှာဟို ideally ရဲ့ setting ထဲမှာပြတဲ့အတိုင်းပဲ for space သူ့ရဲ့ default တိုင်းဘယ်နဲ့ချက်ချလဲဆိုရင် space bar ၄ချက်ချ indentation ဆိုတာဒါကိုပြောတာဒီနဲ့ဒီနဲ့ချကျွန်တော်တို့ size သင်မှုတဲ့လူဆိုသိလဲပဲဟုတ်မလား size သင်မှုလို့တော့ဟို indentation တို့ line spacing တို့သိအောင်လား paragraph သင်ခန်းစာတွေမှာသင်တဲ့နေရာမှာရှိရလေ paragraph ပထမတစ်ကြောင်းဆိုကျွန်တော်တို့ margin တွေဘယ်လောက်ချတော့တလက်မလက်မဝက်လောက်အများတန်းချတယ်အဲ့ဒီပုံစံ indentation ဆိုတာအခြားဟုတ်လားဒီနဲ့ဒီရဲ့အခြားဥပမာဒီရဲ့ပြင်တော့မှာဒီလိုချတာနဲ့ဒီ default လုံးဒီ code block တစ်ခုလုံးဒီဘယ် function လဲဆိုဒီရဲ့ function sorry ဒီ food ဆိုတဲ့ function name ရဲ့လုံးဆောင်ချက်အုပ်စု okay မလားနောက်တစ်ခုသူဒီ code block တစ်ခုရဲ့အဆုံးမှာပါထားပေးလဲဆိုရင် food column ထားတယ်ဟုတ်မလားနောက်တစ်ခု if block သွားကြဒီ function ဒီ block ထဲမှာနောက်တစ် block တစ်ခုဟုတ်မလား block ဆိုအုပ်စုပေါ့ဗျာ statement တွေ groups statement တွေစုထားတာဒီထဲမှာ if statement အစုအဲ့ဒါဘာလဲဆိုတော့ဒီမှာလဲ if statement တစ်ခု condition စစ်ပြင်ပါထားတော့ full column ထားတယ်နောက်ထပ်ရေးသားဝင်ရေးသားနေအသေးသေးကြည့်မယ်ဆိုတော့ဟောဒီနဲ့နှိုင်းရှင်တဲ့နေရာမှာ best page ချတဲ့ဟာပုံမှန်ဆိုတော့စာရေးတာလည်းတော့အစိတ်အကျဲလေးတွေမှန်ပါလေပိုက်ခွဲပိုက်ဖြတ်လေးတွေမှန်ပါစာရေးတာအဓိပ္ပာယ်ရှိလို့ကုတ်ပါလေအဲ့လိုပဲဒီမှာဒါဆိုရင်ဒီလိုက space bar ချတဲ့ဟာဒီနဲ့ချမှာလဲ space bar ချတဲ့ဟာအဲ့လိုလေးတွေသတိထားပြီးတော့ရေးပြရတယ် okay မလားနောက်တစ်ခုထူးခြားချက်က statement တစ်ကြောင်းဆိုရင်တခြား language မှာပါတော့ semicolon ပိတ်ပြီးမယ် Python မှာမပိတ်ဘူးဒါပဲ is ဒါဆိုရင် as ရဲ့ block ဒီလိုထားတယ်okay အဲ့မှာ indentation တွေသူဒီရေးကြည့်ရဖြစ်တယ်ဒီ blocks မှာဆိုရင်ဒီ code မှာဆိုမှားယွင်းတဲ့အချက်ပါတယ်အဲ့ဒါပါလဲအခုဒါတစ်ချက်ဟို beginner ဆိုတစ်ချက်ကြည့်ဒီမှာ access block မှာဒါဆိုရင်ဒီနှစ်ကြောင်းဒီပုံမှန်ဆို access ရဲ့အုပ်စုတွေပါနေရမှာဖြစ်တယ်ဒီဟာဒီမေ့ပြီးတော့ဖြစ်ဘာဖြစ်ဒီဘက်ကိုသွားကတ်တယ်ဆိုဒါဆိုဒီ code ဒီမှားသွားပြီဘာဖြစ်လို့လဲ access ရဲ့လုံးဆောင်ချက်တွေကိုမဝင်တော့ဒီကောင်ဒီ access ရဲ့အပြင်မှာထွက်သွားပြီဟုတ်ကဲ့မလား ENS F ရဲ့အပြင်မှာလုံးဆောင်ချက်သွားတာဖြစ်တယ်ဒီအတိတ်ပဲဒီမှားသွားလိမ့်မယ်ဟုတ်ကဲ့မလားဒါပိုင်းတော့မဖြစ်မနေသိရမယ် indentation ကျွန်တော်လက်တွေ့ချရေးကြီးမှာပို့ပြီးရှင်းလိမ့်မယ်စကားတွေပြောနေရှုပ်တယ်ဟုတ်ကဲ့မလားကြည့်မယ်နောက်တစ်ခုတခြားချက်လေးကျွန်တော်ပြောမယ် Python မှာတခြား language မှာကျွန်တော်တို့ boolean operator ဟုတ်မလား boolean operator တွေနှိုင်းရှင်းတဲ့နေရာတွေမှာ symbolic သင်္ကေတတွေသုံးပေမဲ့ဒီမှာ and တွေ or တွေ not တွေဒီသင်္ကေတတွေကျွန်တော် operator တွေခန်းနေမှာလာလိမ့်မယ်နော် Java တွေ C မှာသုံးပေမဲ့ Python မှာတော့အင်္ဂလိပ်လိုစကားလုံးပဲသုံးမယ် and or ကို nod not ကိုသုံးမယ်ဟုတ်မလားအဲ့ဒီချက်မှတ်ထားပြီနောက်တစ်ခါ Python မှာစားရလည်း2မျိုးရှိတယ် float division integer division ဟုတ်မလား double slash နဲ့ single slash ဆိုပြီးတော့နှစ်ခုရှိလိမ့်မယ်နောက်တစ်ခု exponential operator ဆိုတော့ Python မှာထူးထူးခြားခြားရှိတယ် tag gain ကိုမြောက်တဲ့နေရာဒီလို asteroid double asteroid လေးဟုတ်မလားအဲ့ operator ခန်းမှာလာလိမ့်မယ်ဒါပေမဲ့သူများတခြား language တက်မတူတဲ့ထူးခြားချက်တွေနောက်တစ်ခု Python မှာ string format operator ဆိုတော့ percent sign လေးနဲ့လည်းထူးခြားမှုရှိသေးတယ်နောက်တစ်ချက်မှမှာ Python ဒီ dynamic typing ဆိုတဲ့ခေါင်းစဉ်လေးကိုမှတ်ထားပြီdynamic ဆိုတာဘာလဲဆိုတော့ beginner အနေနဲ့နားလည်ဖို့နည်းနည်းလေးလိုအပ်နေပေမဲ့ဒါပေမဲ့မှတ်ထားပြီရေးတဲ့အချိန်မှာသိသွားတယ် okay မလားကဲလို့ပြောနေကြတယ်ကျွန်တော်လက်တွေ့ကြည့်မယ်ကဲလက်တွေ့ကြည့်မယ်ဆိုတော့ခုနဟာPython ရဲ့ syntax တွေ semantics တွေပြောတာတော့ငါတို့ကဘယ်ကို standard ထားပြီးကြည့်ရမှာဘယ်သူ့ကိုအတူခိုးရမှာလဲဘာမှပြောလဲကျွန်တော်မိုးနေပြောပြီးသွားပြီ Python down ကနေတော့ကျွန်တော်တို့ဒီမှာကြည့်2 demo ထဲမှာသူ့ရဲ့နမူနာ program file လေးတွေပါတယ်ကဲအဲ့ကောင်လေးကိုဒါဆိုရင်ဒီ B ရ VR ဆိုရင်ဒါ Python creator ကိုယ်တိုင်ရေးထားတဲ့ code ပဲဒါကြည့်သူ့ရဲ့ documentation string ကိုကြည့်ဟုတ်မလားနောက်တစ်ခုဒီ code file လေးကိုဒီ source code file လေးကိုဖတ်ကြည့်ရမယ်ကိုကနီးယူတယ်ယူလိုက်တော့ဒီမှာကြည့်ဟောဒါကတော့ဒါတခါလဲသင်ရမယ့်ကိစ္စပါဒါကတော့ head sign နေပါနော် comment ခံတာပေါင်းပြီးမှကျွန်တော်တက်ပြောမနော် head sign နေပါတော့ဒါ comment ခံတာ
ဟုတ်လားဒီဟိုက double travel connection တွေပါလို့တာ DOC string နေရာမှာသုံးတာဟုတ်ကဲ့အဲ့ဒါထားတော့နောက်တစ်ခုသူ့ရဲ့အထားသူကြည့်လိုက်ဟာသူ assignment statement တွေမှာဒီနေ့ကြမှာ space bar လေးချားတယ်ဟာဒါသူ creator ကိုယ်တိုင်ရေးထားတဲ့ဟာနော်ဟုတ်ပြီနော်ပြီးရင်တော့နောက်တစ်ခုဟုတ်ပြီနော်ဒါဆိုရင်သူ့ရဲ့ Python creator ဒါ df method creation ပုံစံ function creation ပုံစံ function definition ပုံစံတွေ့လားဟော if ကိုဘယ်လိုထားလဲ if ဘာမှဆိုဒါဆိုတကြောင်းနဲ့ရေးသွားတဲ့ style တွေတွေ့လားဒီလိုရေးသားပုံရေးသားနည်း grammar style တွေလည်းရှိတယ် beginner နည်းနဲ့ဒီ style တွေကိုပိုက်စစ်တဲ့ လိုက်မှတ်နေတယ်မလို့ရေးရင်းနဲ့တည်သွားလိမ့်မယ် okay မလားရေးရင်းနဲ့တည်သွားလက်တွေ့ရမှာပို့ပြီးတော့မှတ်မိမှာဟုတ်မလားဒါဆိုရင်သူ့ရဲ့ရေးသားပုံက for ဆိုရင်ဒီလိုရေးတွေက indentation ပါပဲဒီက indentation ပဲလေဒါဆိုရင် def အုပ်စုရဲ့ဒါပါပဲ block ပဲဒါဆိုရင် for ရဲ့ block ပဲအကယ်၍ဒီ print ကိုသွားပြီးတော့နောက်ကိုတစ်ချက်သွားပြီးတော့ကျွန်တော်တို့ဖြတ်ကြည့်လိုက်ဟောဒီ code ဒီကျွန်တော်တို့ဘာဖြစ်သွားမလဲမှားသွားမယ်ဟော okay မလားအဲ့ဒီလိုပုံစံနဲ့ကျွန်တော်တို့ဘာဖြစ်မလဲရှိနေလိမ့်မယ်ဟောဒီမှာကြည့်ကျွန်တော်ထူးခြားချက်ပြမယ်ကျွန်တော်ခုနဒီမှာကြည့် print ကိုကျွန်တော်ခုနမှားသွားလိမ့်မယ်ဆို bus page နဲ့တစ်ချက်ဖြစ်လိုက်အဲ့ဒါကိုကျွန်တော်တက်သွားခေါက်လိုက်တယ်ဒါမှမဟုတ်တက်သွားခေါက်လိုက်တယ်နော်ကျွန်တော်တက်ခေါက်လိုက်တယ်နောက်ဒီမှာရှေ့ရ print တွေကိုကြာကြည့်လိုက်ဟော1 2 3 4ဟောသူ့ရဲ့ standard ပါတော့ for space bar လေးချက်နဲ့သွားပြီမဲ့ကျွန်တော်ရဲ့နောက်ဆုံး print ကြီးကဒီတိုင်းရင်တော့ standard တစ်ချက်တိုင်းသွားတယ်ဗောနော်ကျွန်တော်ကဘာလုပ်လိုက်တော့တက်ခေါက်လိုက်တာတကယ်ဆိုအဲ့လိုတက်ခေါက်တာနဲ့ for space ထားတာနဲ့ကလည်းတက်တက်မှတ်တဲ့ဖြစ်နေတာတက်ခေါက်ရင်ခေါက် space bar လေးချက်ချားမှာပြင်ချာကဲဒီကောင်ကိုကျွန်တော်ပြန် run ကြည့်မယ် run module okay မလားဒါဒီ Python ရဲ့ creator ကိုယ်တိုင်ရေးထားတယ်ကုတ်နမူနာလေးပါဗျာဒါလေးတွေကဟိုရေးသားဝင်ရေးသားနေကို standard ထားပြီးတော့မလုပ်ရမလဲလေးလာရမယ်လို့ကျွန်တော်ပြောတာကဲအဲ့ဆိုကျွန်တော်တို့ကိုယ်တိုင်လေးနည်းနည်းလေးစမ်းကြည့်အောင်ကုတ်လေးနော်6မိနစ်ရှိပါရတယ်နော် okay ကဲကျွန်တော်အဲ့ဆို idea လေးကိုဖွင့်လိုက်မယ် idea လေးဖွင့်ပြီးနည်းနည်းဒါဟိုနမူနာလေးကျွန်တော်များများပြချင်လို့နော်ဒါရေးလေးရေးတာရှိနေမှာ idea လေးထဲမှာကျွန်တော်က share နဲ့ပဲသွားလိုက်မယ်share နဲ့မသွားပါဘူးခုနကကျွန်တော် file ကိုပြန်ပြင်ထားလို့ new file နဲ့ပဲသွားလိုက်မယ်နော်ကြည့်လို့ရအောင်လို့ကဲဒါဘာရေးမလဲဆိုရင်ကျွန်တော် and ဟို factory number ပဲကျွန်တော်မြောက်ဖို့ကိန်းဆိုဘယ်လိုပါလဲဆိုတော့ဒီမှာကြည့်ကျွန်တော်တခါလေးဒီမှာပြထားမယ်ဥပမာ9ရဲ့မြောက်ဖို့ကိန်းလေးချင်း1 2 3 4 5 6 9 10 9အစင်းတိုင်းမြောက်တာဒါကို9ရဲ့မြောက်ဖို့ကိန်းလို့ခေါ်ဥပမာ9ရဲ့မြောက်ဖို့ကိန်းလို့ချင်း1 2 3 4 5အဲ့ကောင်တွေကိုတစ်စင်းချင်းမြောက်သွားလိုက်နော်မြောက်ဖို့ကိန်း formula လေးပေါ့သင်္ချာမှာရှိတယ်ဗျမြောက်ဖို့ကိန်းဘယ်လိုပါလဲဆိုတော့မပြောတော့နော်အဲ့ဒီ formula ကိုရအောင်ကျွန်တော်မြောက်ပြမယ်ကြည့်မယ် program နဲ့မြောက်ပြဟုတ်ပြီလားကဲကျွန်တော်9ရဲ့ဟာကိုကျွန်တော်သုံးရင်းမြောက် n equal to 9ပြီးရင်တော့r equal to ဒါ n နဲ့ r ရဲ့ကွာကိုပါဇက်ထက်တွေ့ရပေးလိုက်တာနော်အဲ့ဒီအတွက်အာယုံမထားနဲ့ r equal to ကျွန်တော်1လို့ထားလိုက်ပြီးရင်ကျွန်တော်တို့ y h i n လေး y နဲ့ကျွန်တော်စစ်မယ်ဒါကုတ်ဘလို့ရေးပုံမယ်နော်ဒါပထမဆုံးစရေးတာဖြစ်တော့ဒီဘက်ဘေးမှာကတ်တယ်ဒီမှာကဲ y statement လိုက် y n ဟာ greater than 0ဟုတ်မလား n တန်ဖိုးက0တဲ့ကြီးနေသေးသေး၍ဟောဒါ y statement လာအောင်နော်ဘာလုပ်မလဲဆိုရင် r equal to r into n ဟုတ်လား n တန်ဖိုးဟာ0တဲ့ကြီးနေသေးတယ် r နဲ့ n ကိုမြောက်ပြီးတော့ r တဲ့ကိုသွားထည့်မယ်အဲ့ဒီပုံစံနော် sorry မလို့ကျွန်တော် enter ခေါက်လိုက်ပြီးရင်တော့ n equal to n minus 1ဒါရှင်းနေအောင်ရေးလိုက်တာ n minus 1ဒါဒီမြောက်ဖို့ကိုပြလိုက်မယ် okay မလားပြီးရင်တော့ n ခေါက်ပြီးတော့ဒီ y statement ကနေကျွန်တော်ထွက်ချင်တယ်ဟုတ်လားဒါ y block ကနေကျွန်တော်ထွက်ချင်တယ်ဆိုတော့နောက်ကိုပြန်သွားရမယ်ဒီမှာတွေ့လားဟုတ်ပြီနော် y block ကနေကျွန်တော်ထွက်ချင်မယ်ဆိုပါလို့နောက်ကိုပြန်သွားဘာဖြစ်လို့ဒီနားမှာကတ်ရေးတယ်ဆိုဒီ y ရဲ့လုံဆောင်ချက်မှာပဲလုံတယ်အဲ့ကြမှာကျွန်တော်ကအကုန်လုံးပြီးဆိုရင် prn ဒီ print ဟုတ်လားပြီးရင်ကျွန်တော်ပြမယ်နော်ဘာထူးခြားလဲဆိုတော့ဘာကိုထုတ်မလဲဆိုတော့ r ကိုထုတ်မယ် okay မလားကဲဒီ code လေးကိုကြည့်လိုက်ဒီ code block ကိုကြည့်လိုက်ဒါ save ပြီး run မယ် file save ပြီးတော့မယ်ဒါကိုရဲ့ factory number ပေါ့နော်မြောက်ဖို့ကိန်းထွက်လာလိမ့်မယ် document ကျွန်တော်ဒီခါဟိုလိုမသိတော့ဘူးတခြားလောက်ထားတဲ့ Python record ဒီနားပဲတန်းဝင်လိုက် Python record exercise fact factory ပေါ့နော် factory number ဆို factory လို့ပဲပေးလိုက် fact first okay save ကျွန်တော် run မယ် run module ဘာထွက်တော့ဟုတ်တယ်လား6280ဒီမှာ calculator နဲ့လည်းမြောက်ပြီ6362883ဒါဒီ factory number ပဲဟုတ်မလားဒါ factory number ကိုကျွန်တော်ပြချင်တာမဟုတ်ဘူးကျွန်တော်ရေးသားဝင်ရေးသားနေ Python indentation ကိုပြချင်တာ okay မလားပရင့်ရဒီလိုထွက်တော့ကြအဆင်ပြေနေတယ်ကဲအကယ်၍မှကျွန်တော်ဒီပရင့်ကိုဒီထဲကိုသွားလိုက်နော် print r ကိုလိုချင်တာ factory number ပဲလိုချင်တာ save လိုက်ပြီ print r လို့ r ကိုဒီဘက်ကဲပြီးကျွန်တော် save လိုက်ပြီ run module r ဖြစ်တာ print ဒီ y statement မှာဖြစ်တော့ n ဒီ0ထက်ငယ်နေသေးသေးဆိုတော့ဒါပထမငယ်နေသေးသေး print ညက်ပါလို့နေရနော်ထုတ်သွားတာ
okay မနော်ငယ်နေသေးသေးပြင်ဒီပါဗျထုတ်လို့သွားတယ်ဖြစ်တယ်အကုန်လုံးထွက်တယ်အဖြေရတော့မှန်တယ်နောက်ဆုံးဖြေဒီပါနော် factory number ပဲလေ362880ဒါပဲဒါကို9ရဲ့ factory number ဒါပေမဲ့ဂျားထဲမှာသူ့ရဲ့အဖြေတွေတစင်ချင်းပါလို့သွားတော့ပြသွားတယ်ကိုကနေစမြောက်လိုက်တယ်ကိုရှိလီ90နှစ်အဲ့လိုတွေတစင်ချင်းပါသူဖြစ်ပုံဖြစ်နေကျွန်တော်နည်းနည်းပြောပြမယ်ဒီမှာကြည့်ဒါကိုလေးနာဝါဘီဂန်နာသင်နားမလည်မှာဆိုလို့ကျွန်တော်ရှင်းပြမယ်အန်ဆိုပြီး variable ပေးပြီးတော့ကျွန်တော်9တန်မှုထည့်လိုက်တယ် r ဆိုပြီး variable name ပေးပြီးတော့ကျွန်တော်1ဆိုပြီးထည့်လိုက်တယ် okay အဲ့တော့ကျွန်တော် n ကိုကျွန်တော်စစ်တယ် y ဆိုတာမှန်နေသေးသေးအလုပ်တွေလုံးမယ်ဆိုတဲ့သင်္ကေတဟုတ်မလား greater than 0လောလောဆယ်က n တန်ဖို့ဒီ9ဖြစ်နေရပါလား9ဖြစ်လာပြီးတော့9ထက်0ထက်ကြီးရတယ်ကြီးတော့ r နဲ့9နဲ့မြောက်တော့9တလီ9ဆိုပြီးတော့ r တန်ဖို့လည်းပါဖြစ်သွားတယ်9ဖြစ်သွားတယ်ဟုတ်ကဲ့အဲ့ဒီမှာနောက်တစ်ခါတစ်ဆင့်ချင်း y လူမှတတိထားနောက်ပြန်နှုတ်ပြရတယ် n ကိုနောက်ထပ် -1 နှုတ်လိုက်တော့ n တန်ဖို့ဒီပါဖြစ်သွားတယ်10ဖြစ်သွား10ဖြစ်တော့ထပ်လဲတယ်ဟာ8ဆိုတော့0ထက်ကြီးနေသေးတယ်ကြီးနေတော့ထပ်မြောက်တယ် r တန်ဖို့က9ဖြစ်နေပြီအဲ့ချိန်မှာအဲ့မှာ9နဲ့ဒီဘက်က8နဲ့မြောက်တော့9 8 80နဲ့အဲ့ဒီလိုအစဉ်တိုင်းပါဖြစ်သွားတာလေပြောင်းနေသွားတယ်လို့မှတ်ထားပြီဟုတ်နော်ဒါကောက်ကိုဒါရှင်းပြနေပါတော့ဒါရေးသားဝင်ရေးသားနေ intonation ရဲ့သဘောတရားကိုပြောတာကျွန်တော်တို့လိုချင်တာဒီလိုအတန်းလိုက်ကြီးလိုချင်တာမဟုတ်ဘူးကျွန်တော်တို့ဒီ9ရဲ့မြောက်ဖော်ကိန်းဆိုပြီးတော့ဒါပဲဒီအဖြေလေးပဲတန်းလိုချင်တာ okay အဲကြောင့်ကျွန်တော် print ကိုဒီဘက်ကိုပြန်ကတ်လိုက် sorry ပြန်ကတ်လိုက်မယ် okay control s ကိုတစ်ချက်နဲ့ကဲအဲဆိုကျွန်တော်ဒီနောက်မှာသင်္ကန်းသာမသိမ်းခင်မှာခဏလေးကျွန်တော်ပြောချင်တာလေးနည်းနည်းများနေလို့နော်ဒီအန်တန်ဖို့ဒီဟုတ်လားဒီအန်တန်ဖို့ဒီကျွန်တော်တို့ဘာဖြစ်နေတာအသေးဖြစ်နေတာကျွန်တော်တို့ကိုရိုက်တဲ့နံပါတ်လေးရိုက်လို့မရဘူးလားရတာပေါ့ဗျာလာတာဒီ n ကိုကျွန်တော်အဲ့လိုမခံဘူးနဲ့ im put import ဆိုတဲ့ built-in function ကိုသုံးလိုက် import t ent ရ enter number nu mb ရ number ဟော number မှာ positive number ပဲရိုက်မှာအဲ့လောက်ကြီးတော့ကျွန်တော်မစစ်တော့နော်အဲ့လောက်ပဲရိုက်လိုက် enter number အဲ့ဒီလိုရိုက်လိုက်တာနဲ့သူဒီဘာပြန်ပေးမလဲဆို factory number ကိုရိုက်တဲ့ number ရဲ့မှာ9ဆိုရင်ခုန number ကိုပေးမယ်9ရရင်9ရဲ့ number ကိုပေးလိုက်မယ်ဟုတ်ကဲ့နော်မြောက်ဖော်ကိန်းကိုပေးလိုက်မယ်9ထည့်ရင်9ရဲ့မြောက်ဖော်ကိန်းကိုပေး9ထည့်ဒါဆိုရင်ကျွန်တော်တို့ enter မို့ဒီအသေးမို့တော့အရှင်းဖြစ်သွားဟုတ်လား user inbox ကိုဘာလုပ်သွားရတော့လက်ခံသွားဟုတ်ကဲ့နော် run ကြည့်မယ် run module save အဲ့တော့ enter the number လေသူ number တောင်းတယ်တော့ဒီနောက်မှာ9ရိုက်လိုက်မယ်9ရိုက်လိုက်တာsorry error တက် what's error ခဏလေးနော် okay error တက်နေကြ error ပါဗျာကျွန်တော်သတိမမူမိတဲ့ဟာလေးပါဒါပါလဲဆိုရင်ကျွန်တော်တို့inbox function ဒီဒါလေးနောက်မှာbeginner လေးနဲ့ပြောမှနေများသွားတယ် sorry ကျွန်တော်ကိုလေးပြချင်လဲသောတာ inbox function ဒီဘာဝဲ return ပြန်လဲ string တန်ဖိုးကို return ပြန်တယ်ဟုတ်လား string တန်ဖိုးကျွန်တော်တို့မြောက်ဖော်ကိန်းအတွက်မှာဆိုတော့ string တန်ဖိုးနဲ့မရဘာနဲ့ဖြစ်ရမှာ ind ဖြစ်ရမှာကျွန်တော် data type တွေမပြောရသေးဘူးမပြောရပေမဲ့ဒီညမှာတခါလေးမှတ်ခဲ့ပြီနော်ကျွန်တော်ဒီ error လေးကျွန်တော်ပြင်လိုက်မယ်သူပြတယ်type error တဲ့ between not တဲ့string တန်ဖိုးယူငါတော့ greater than တွေပါနေစစ်လို့မရဘူးတဲ့ရတယ်လေအဲဆိုကျွန်တော်ဒီ inbox ကိုကျွန်တော်ဘာလုပ်ရမလဲဆို ind data type ပြောင်းရမယ် okay ခဏလေးနော်ပြီးတော့အောင်ပါဗျာနားလဲတော့အောင်ဟုတ်ပြီလား ind data type ပြောင်းလိုက်ဒီတိုင်းကတော့ပုံမှန် beginner တော့နားမလည်ပဲဒီတိုင်းပဲ လိုက်လို့ပေးထားဒါလေးတစ်စင်ချင်းနားလဲသွားမယ်under the number မှာတစ်ခါလေးပြင်လိုက်အောင်မယ်bus page လေးချပြီးလှပလေးပြောင်း okay ကဲဆိုကျွန်တော်တို့က run module ပြန်စိတ်မယ်ရတယ် save okay သူ number ထပ်တောင်းပြီဒီကိုပဲနော်ကျွန်တော်ဒီနေ့မှာ9ရမယ် okay 9ဆိုတာအဲ့ဒါထားတယ်ကဲနောက်ထပ်ပြန် run ကြည့်မယ်ဟုတ်ရဲ့အမှအခုနက9ပဲတွက်လို့ရအခုကအကုန်တွက်လို့ရမှာအဲ့ဒီလိုပဲ computer program 5ရရင်5ရ120ထွက်တယ် okay ဒါဒီမြောက်ဖော်ခင်တွက်တယ် formula လေးဒါ formula မပြောပါဘူးဒါဒီထဲမှာအကုန်ရှောက်စမ်းလို့ရတယ်ကောက်ကူဘာလို့Fahrenheit to Celsius Celsius ပြောင်းတာတွေပြီးရင်တော့တစ်ခုပါတော့မိုင်ကနေကီလိုမီတာပြောင်းတာတွေဒါ programming သင်ခန်းစာမှာများဆိုရင်ဒါတွေကဘယ်လိုပြောမလဲ training ပေါ့နော်လေ့ကျင့်ခန်း exercise လေးတွေများဆိုရင်လုပ်ရတယ်ဒါပေမဲ့ကျွန်တော်တို့ဒီကျွန်တော် focus ဖြစ်ချင်တာဒီ Python ကိုနည်းနည်းချက် theory ရောလက်တွေ့ရောမျက်မှန်တာနားလဲစေကျွန်တော်သင်ခန်းစာတွေလည်းဒါအိမ်မထည့်တော့ဒီလိုတွေလေ့ကျင့်ရတယ်ဆိုတော့ကျွန်တော်ပြခဲ့မယ်နော်ဒီသင်ခန်းစာကျွန်တော်တို့ဘာကိုပြောချင်တာလဲဆိုရင် Python ရဲ့ syntax and semantics ကိုပြောချင်တာ syntax and semantics ဆိုတဲ့ထဲမှာကျွန်တော် syntax ပေါ့နော်အဓိက syntax indentation ကြောင်းလေးကိုကျွန်တော်မိတ်ဆက်ချင်မြင်နဲ့ဒါလေးကိုရေးသားလိုက်တာဘာမှမဟုတ်ပါဘူး okay မနော် okay thank you ဗျာ